လုံးစားကြည့်မယ်တို့ကပထမဆုံးစလိုက်မှာတို့ကဒါ home menu လို့မှာဖြစ်တဲ့အတွက် home လို့ပဲရေးလိုက်မယ် menu လို့ရေးရင်လည်းရေးပေါ့နော်ကိုကြက်ဒီလိုရေးပေါ့ပထမဆုံး home menu သွားမယ်အဲ့စလိုက်မှာတို့က button တွေထည့်မှာ button တွေထည့်ကျင်နေဆိုရင်တော့ဘယ်ရနေသွားရမလဲဆိုတော့ insert ကနေသွားရမယ် insert ကနေပြီး shape ထဲမှာမင်းတို့ဒီမှာရှိနေတဲ့ rectangle တွေကမင်းတို့ကြိုက်တဲ့ rectangle ပုံစံယူ round တဲ့ rectangle ယူတယ်ချို့ကကျတော့ oval လေးတွေယူတယ်ကြိုက်လို့လုပ်လို့ရတယ်နော်အဲ့ရနေပေါ်ကြဒီမှာလိုလေးသွားမယ်ထည့်လိုက်မယ်ထည့်လိုက်တဲ့အခါမှာဒီ button တွေကိုဒီမှာရေးဖို့အတွက်မင်းတို့ဒါမင်းတို့မြင်အောင်လို့ဆရာအမဲအောင်လေးလုပ်လိုက်တာရေးဖို့အတွက်ဆိုရင်ဒီထဲကရှိနေတဲ့ shape ကိုဆွဲလိုက်တာနဲ့ဒီဟာပေါ်လာတယ်ဒီနောက်ဆုံးမှာ shape format ဆိုတာရှိတယ်လေအဲ့ဒီနေရာလေးပေါ်လာတယ်ပေါ်လာတယ်ဆိုရင်ဒီနေရာမှာကြိုက်တဲ့ဒီအမဲရောင်နဲ့စနေမှာစာရေးထားတဲ့ဟာတွေကကြိုက်တဲ့ယူလိုက်ယူလိုက်တယ်ဆိုလို့ရပြီစာတက်ရိုက်လို့ရပြီအဲ့မှာထားပါတော့ slide number 1 slide 1ကိုသွားမယ်ပေါ့ဒါဆိုရင် lesson 1ပေါ့ထားပါတော့ဟုတ်ပြီနော် lesson 1ကိုသွားမယ်ပေါ့ slide 1ကိုသွားမယ်ပေါ့အဲ့လိုထားလို့ရတယ်အဲ့ဒါပြီးသွားဆိုဒီကောင်ကို site ကြည့်မယ်ဘောင်ကို click လိုက်မယ်ပြီးရင် home ကိုသွားမယ် home ကိုသွားပြီး site တွေမင်းတို့ကြိုက်တဲ့လောက်ဖောင့် site ကိုကြည့်လို့ရတယ်ဒီရည်ဖောင်းဆိုင်ဒီလိုဒီကနေရွေးထည့်လဲရတယ်။ကြည့်သလိုလို့ slide number 1ပြီးသွားပြီဆိုရင်ဒီ slide number 1ကိုလုတ်ပြီးဒါပြီးရင်ဘိုးမယ်လို့မြင်အောင်လို့ဘိုးမယ်လို့အဲပြီးရင်ဒီဟာလေးကိုနောက်ထပ် slide တွေမှာじゃဒီလိုဘိုးဓာတ်တွေဘာတွေလုတ်ထားတဲ့ဟာတွေတူးချင်းတာအဲ့ကြတော့ control ကိုဖိဆွဲလိုက် copy ဟုတ်ပြီနော်ပြောမယ်အဲ့ဒီနေရာမှာ control ကိုဖိဆွဲလို့ရတယ်ဒီလိုတန်းရေးလို့ရရတဲ့တယောက်ကဆရာကိုဒီလိုလုတ်သွားတယ်ตัวดิโลไม่เยี้ยวอูเด่ดาမျိုးสไลด์ကိုตัวดิโลแท่ไล่တယ်แท่ပြီးတော့အဲ့ဒီកောင်လေးကိုပဲဒီလိုမျိုးဆရာပြောသလိုတော့ तू အမဲဆိုအမဲကြီးတွေရွေးတယ်ဒါအမဲကိုตัวဒီကနေရွေးတယ် तू ကကြာအဲရွေးတယ်ရွေးပြီးထဲမှာစာမရေးတော့ဘူးဒီတိုင်းစာတန်းရေးရတဲ့နဲ့မရေးဘူးမရေးဘဲနဲ့ तू တက်စ်ဘောက်ယူတယ်ကိုတော့ကြောက်တက်စ်ဘောက်ယူပြီးဒီလိုแท่တယ်တက်စ်ဘောက်แท่ပြီးကမှအဲ့တက်စ်ဘောက်ထဲမှာสไลด์ဆရာရေးသလိုရေးတယ် SLIDE slide n 1ဒါဆို slide 2ဆို slide 2ကိုသူရေးမယ်ရေးပြီးသွားပြီဆိုရင်တော့ font color တွေပါလေသူကပြောင်းတယ်အင်းဆရာပြောင်းသလိုပြောင်းသူကအဆင်ပြေအောင်ပြောင်းတယ်ပြီးရင်သူက font size တွေပါလေပြောင်းတယ်မှန်တယ်အဲ့တိုင်းအထိအဆင်ပြေတယ်ပြီးရင်တော့သူကဆရာပြောသလို slide ကို copy ကူးဆိုတော့သူက copy ကူးပြီးကူးတဲ့အခါမှာဒီလိုနှိပ်ပြီးတော့ control ကိုပြီးဆွဲပါဆိုတော့ကျတော့စာရေးကျန်နေခဲ့ရောဒါကိုရှိတယ်ဆိုတော့စာရေးကျန်နေခဲ့အဲ့လိုအဲ့လိုတွေဖြစ်နေတော့ကျတော့အဲ့ဒါမျိုးမလုပ်ရဘူးဆရာခုနကတော့ပြောတယ်ဒါမျိုးမလုပ်ဘူးတခါတည်းတန်းပြီးတော့ slide ကို click လိုက်တယ်ကလေးပြည်ရနေတော့ဒီဒီထဲမှာပေါ်တဲ့နံပါတ်ကိုရေးလိုက်တာဟုတ်လားရွေးပြည်ရနေစာတက်ရိုက်လို့ရရိုက်ပြီးသွားပြီဆိုမှဒီဘောင်ပေါ်ကလစ်ပြီးတော့ control ကိုဖိဆွဲမယ်ဟုတ်ပြီနော်ဖိဆွဲမယ်နောက်တစ်ခါထပ်ဖိဆွဲမယ်တခုတည်းတခုဒီမှာအကွာဝေးလေးကိုသူကပြရတယ်ဒီမှာကြည့်နော်အကွာဝေးလေးကိုဒုနှိပ်လိုက်တဲ့အခါမလွတ်ခင်မှာဒုလေးပြဒါဆိုရင်အပေါ်နဲ့လည်းညီနေပြီအပေါ်အောင်လည်းညီနေပြီဘေးဘက်မှာလည်းအကွာဝေးညီနေပြီလို့ပြောတယ်ပြီးရင် control ကိုဖိထပ်ဆွဲမယ်ဒါဆိုဘေးကွာဝေးတော့ညီပြီးအထက်အောင်ညီသာမညီသေးဘူးဒါဆိုအထက်အောင်ညီပြီးလို့ဆိုရင်အဲ့လိုမျိုးလုပ်ပြီးကမှဒီအားလေးကိုတခုတည်းပို့ပြီးဆလက်မက်ချင်တယ်ဆိုရင်ရှစ်ကိုဖိမယ်ရှစ်ကိုဖိပြီးနောက်ထပ်တခုတည်းပို့ပြီးဆလက်မက်မယ်ပြီးရင်ဖိဆွဲမယ်ကွန်ထိုးကိုဖိဆွဲမယ်ပြီးရင်နောက်တစ်ခုကျတော့အထက်အောင်ကွာဝေးနေရာကွာဝေးရှိပြီဆိုအထက်အောင်ကွာဝေးရောပြောမယ်သူကဒါဆိုညီပြီးနောက်ထပ်တခုရပြီအဲ့ဒါဆိုရင်တို့ကဓာတ်တွေအကုန်လုံးရွှေ့ကျင်တယ်ဆလက်မက်ကျင်တယ်ဆိုရင်ဒီမှာဒီဘောင်ဘွားတွေထောက်ပြီးတော့သူတို့လွတ်တဲ့နေရာကနေဖိပြီးတော့အကုန်လုံးဆွဲလိုက်ရင်လည်းရတယ်အဲ့လိုဆလက်မက်လည်းရတယ်ရှင်းနေဖိပြီးသွားပြီးတခုချင်းနေလည်းရတယ်ဒါဆိုရင်သူတို့နေရာတွေတက်မက်လို့ရတယ်ဟိုရွှေ့တွေရွှေ့လို့ရတယ်ရလားဒါဆိုရပြီအဲ့ဒါပြီးသွားဆိုနောက်ထပ် slide တစ်ခုလာမယ် slide တစ်ခုလာဖို့အတွက်ဒီ slide ပေါ်ကလစ်မယ် enter ခောက်မယ်အဲ့မှာ slide number ဒါဆိုရင် slide စပြီ lesson 1ပေါ့ lesson 1သင်ခန်းစာ1စပြီအဲ့ lesson 1ကိုတို့ကပြင်လိုက်မယ် lesson 1မှာဒီတိုင်းသွားပြီ lesson 1ကို click ကြည့်မယ်ကြည့်နော် lesson 1 click မယ်ဒီကနေပြီး click မယ်ဆိုရင် lesson 1ကသူဟိုပြန်ထွက်ဖို့တောင်မပါသေးဘူးပြီ lesson 1ပြီးသွားပြီ lesson 2လာမယ်ဒါမျိုးကြီးလုပ်မယ် lesson 1 lesson 1ပြီးသွားပြီဆိုသူ့ကိုတို့ကချိန်လိုက်မယ် hyperlink ချိန်လိုက်မယ်ဒီကနေပေါ့ကြောက်ဒီကိုသွားမယ်slide ကိုသွားမယ် slide 1ကိုသွားမယ် slide 1ကိုသွားတဲ့အခါမှာလဲဘောင်ပေါ် click တာနော်ဒီလိုမျိုးစာအုပ်ဆလက်မမှတ်ဘူးစာအုပ်ဆလက်မှတ်ပြီးတော့မှ hyperlink ချိန်ပဲဆိုစာအုပ်နှိပ်မှရမယ်ကျန်တာနှိပ်လို့မရ
ဘောင်မော်ကလေးပြီးချိန်မှ तू อ่ะဘယ်ဟာနိုင်နေရလားဟုတ်ပြီနော်ကြည်နော်ဆရာဘောင်မော်ကလေးပြီးဆရာချိန်ပြမယ်စာအုပ်နိုင်ပြီးချိန်ပြမယ်ကြည်နော်မတူဘူးကြည်နော်ဒီလိုလေးသွားလိုက်မယ်စာအုပ်နိုင်လဲဆက်လက်မှတ်ပြီးတော့ကျွန်တော်ဒီလိုမျိုးမချိန်ရပါဘူးချိန်ကြည့်မယ်ဟိုက်ပါလင့်ကိုအင်းစကိုသွားမယ်ဟိုက်ပါလင့်ကိုသွားမယ်ကွန်ထရိုးကေကိုနှိပ်လဲရတယ်ဒီလိုလုပ်ပြီးတော့ကျွန်တော်ဆက်လက်မှတ်ပြီးတော့ဒါမျိုးချိန်လိုက်မယ်ဆိုရင်လက်စင်ဝမ်းကိုချိန်လိုက်မယ်ဆိုရင်ဆလိုက်ချိုးပြမယ်ကြည့်အဲ့ဒီစာအားလဲဒီမှာဒီလိုမျိုးကြီးမြင်းချောင်းကြီးဖြစ်သွားတယ်ဆလိုက်ချိုးပြလိုက်မယ်ဒီ ਉਹ နှိပ်မယ်ဆိုရင်ဒီဘောင်ဘောထောက်ရုံနဲ့ဒီမှာသူကအရှင်မမိသေးဘူးဒီစာအုပ်ထောက်မှရမှာဒီဘောင်ဘောကဒီမှာရှိနေတဲ့အကွက်ဘက်တန်ဘောကြိုက်တဲ့နေရာထောက်မရသေးဘူးဒီအရှင်ဒါအုပ်နှိပ်မှာဒီလိုသွားမယ်ပြီးရင်လည်းသူ့ကိုရှေ့ကိုသွားစရာဘက်သွားစရာမရှိဘူးဘာမှမရှိဘူးအဲ့လိုဖြစ်တဲ့အတွက်သူကရှေ့ကိုသွားစရာရှိအောင်လုပ်အောင်မယ်အဲ့ကြတော့ဒီဘောင်ဘောထောက်တာမလုပ်ဘူးအဲ့ဆိုဒီဟာကိုဆက်လက်ပြန်မှတ်မယ်ဒါမျိုးမှနေတာဖြတ်ချင်တယ်ဆိုရင် hyper link ကိုပဲပြန်သွားမယ် control key နဲ့လည်းရတယ်ပြီးရင် remove link လုပ်မယ်ဒီမှာ remove link okay ရဲ့အပေါ်မှာ remove link ဆိုတာရှိတယ်အဲ့ဒါလေးကိုနှိပ်လိုက်မယ် link ပြန်ဖြုတ်မယ်ပြီးရင်အကြမ်းမှာသူ့ကိုဘောင်ဘောကလစ်မယ်စာအုပ်မကလစ်ဘူးဘောင်ဘောကလစ်မယ်ပြီးရင် control key ဒါမှမဟုတ်ဆိုရင်ဒီကနေ link ကိုသွားမယ်ပြီးရင်ဒီမှာရှိနေတဲ့ဟာက link ကိုတန်းသွားရတယ်ပထမဆုံးဆိုဒီလိုကြီးပေါ်မှာဒီလိုပေါ်တာဘာလို့ဆိုကြသူက existing file နဲ့ file နာမဟုတ်ဆို web page မင်းတို့အင်တာနက်ကနေပဲ YouTube ကနေသင်ခန်းစာတစ်ခုကိုညွှန်းနေတာမျိုး website တစ်ခုကိုညွှန်းနေတာမျိုးဆိုဒီကိုသွားလို့ရတယ်။ချိန်ပြီးသားဟာဒါမှမဟုတ်ဆိုရင်ဒီ file တွေကတို့ဒီ slide ထဲမှာရှိနေတဲ့ file တွေကသွားကြည့်တာဆိုတော့အောက်ကဟာကိုရွေးရမှာဒီမှာ plate in the document ဆိုရွေးရမယ်။ဟုတ်ပြီလား။အဲ့ဒါကိုရွေးကမှဒီ slide တွေကြာလာမယ်။အဲ့ဒီမှာ slide number ဒီမှာ lesson 1ကိုသွားမယ် slide number 2ပေါ့ lesson 1ကိုသွားမယ်ဆိုချိန်ပြီးလား။ okay ။ဒါဆိုရင်တော့သူ့ကို click မယ်။ဒါဆိုရင် lesson 2ကိုသွား lesson 1ကိုသွားမယ်ဒီမှာကြည့်လိုက် slide number 1ကြိုက်တဲ့နေရာ click ဒီမှာဒီညာနိုင်နေဒီညာနိုင်နေဘယ်ညာနိုင်နေဒီရှိနေတဲ့ဘတ်တန်ပေါ်ကဘယ်ညာနိုင်နေရတယ်သူကဘောင်ပေါ်ကလစ်ထားလို့စာပေါ်မှာရဲလို့မဟုတ်ကြိုက်တဲ့နေရာကလစ်သူကဒီ lesson 1ကိုရောက်ဟုတ်ပြီလားပြီးရင်တော့ home menu ကိုပြန်သွားဖို့လိုတယ်အဲ့တော့ home menu ကိုပြန်သွားဖို့တို့ကဘတ်တန်တစ်ခုထည့်ရမယ်အဲ့ဒါဆိုရင်ဒီ insert ထဲက shape shape မှာဒီမှာဒီအောက်နားလေးမှာ shape ရဲ့အောက်ဆုံးလေးမှာဘတ်တန်ရှိတယ်ဒီမှာအဲ့ဒီမှာတို့က home ဆိုတဲ့ဟာလေးကိုရွေးလိုက်မယ်အဲ့ဆိုရင်ဒီမှာဆွဲလိုက်မယ်ဟုတ်ဘက်တန်လေးဒါဆိုရင်ဒီမှာ action ဆိုတဲ့ဘောက်တစ်ခုကြာလာတွေ့လားအဲ့ဒီဘောက်ကြာလာပြီဆိုရင်အဲ့ဒီဘောက်မှာဒီမှာ hyper link auto ချိန်ပြီးသား fast light ကိုသွားမယ်တဲ့ဟုတ်ဆိုတော့ fast light ကိုသွားမယ်တဲ့တို့ကတကယ်လို့ fast light မဟုတ်ဘူးဆိုရင်တော့အဲ့ဒီမှာပြောင်းပေါ့တော့ဆယ် fast light ကိုသွားမယ်ဆို okay သွားလိုက်မယ်ဒါဆိုရင်တော့ဒီမှာပြန်ပြောကြဖွင့်ကြည့်မယ်ဒီကိုနှိပ်လိုက်မယ်ဆိုဟုတ်ကိုပြန်ရောက်သွားပြီဒါဆိုသူ့ကိုနှိပ်မယ်ဆိုရင် lesson 1ကိုရောက်တယ်။သွားနေပြထွက်မယ်ဆိုဟုံးကိုပြန်ရောက်တယ်။ဟုတ်ပြီလား။ပြီးရင်ဒီကနေပြီးနောက်တဲ့ slide တွေသွားကျင်သေးတယ်ဆိုရင် next slide တွေပါထည့်ဖို့လိုသေးတယ်တို့က။အဲဆို next slide ထည့်ဖို့အတွက်ဆိုရင်နောက်တဲ့ slide ထည့်ဖို့အတွက် insert ကိုသွားမယ်။ဒီကနေပြီးတော့ shape ထဲကတစ်ခုခုကိုရွေးမယ်။နေသွားမှာဆိုရင် next ရွေးတဲ့ဒီမှာမြားလေးရွေးမှာပေါ့ကွာဒါမျိုးမြားကြိုက်တဲ့မြားရွေးမယ်ကြည့်နော်။မြားတစ်ခုရွေးလိုက်ဒါ ਉਹ နေ next ပေါ့နောက်တဲ့ slide ပေါ့ next slide ပေါ့ဟုတ်လားစာရေးရင်လည်းရေးလို့ရတယ် next slide သွားမယ်ပြီးရင်သူ့ကိုဒီဘက်ကို copy ကူးလိုက်မယ်ဒါကြတော့ဟိုဘက်ကိုလှည့်ချင်တာ control နဲ့ဖိပြီး copy ကူးတယ်ဟိုဘက်ကိုလှည့်ချင်တာဆိုရင်ဒီမှာ shape ထဲမှာဒီမှာ rotate ဆိုတာပါတယ် rotate ကနေပေါ့ကျွန်တော် flip horizontal ဆိုတာနှိပ်လိုက်မယ်ဒါဆိုဟိုဘက်လှည့်သွားမယ် vertical ဆိုတော့ရောင်ထိုးဖြစ်သွားမှာနော် flip horizontal ကိုသွားမယ်ဟိုဘက်လှည့်သွားဒါဆိုရင်တော့ဒီကို click မယ် click ပြီးတော့ဒီမှာသွားမယ် insert ကိုသွားမယ် insert ကနေ animation ကိုသွားမယ်အဲ့ဒီ insert ထဲကနေပေါ့ action ကိုသွားမယ် action ပြောတာ insert ကနေ action ကိုသွားမယ် action ထဲမှာဒီမှာ hyper link ဆိုတာရှိတယ်အဲ့ဒီ hyper link ထဲကနေပြီးတော့ဒီဟာဆိုရင် next slide ကိုရွေးမယ်ဒါဆို next slide ဒါကြတော့ okay ဒီရှေ့ရကောင်သွားမယ်ဒါဆိုရင်ကြတော့ action ကိုသွားမယ်သူ့ကိုနေ next slide မဟုတ်တော့ဘူးသူကကြပါလို့ဆို previous slide ခြေ slide ကိုသွားမယ်ပြီးရင် okay ဟုတ်ပြီလားအဲ့ဒါပြီးသွားပြီဆိုရင်တို့ကဒီမှာဆိုရင်နေဆက်ရေကို previous slide လေးလုပ်ပြီးသွားပြီဆိုနောက်ထပ်ပြန်တဲ့ဟာတွေမှာအဲ့လိုတွေလုပ်နေရမှာဆိုလို့ဒီမှာပြင်ပြီးသား lesson လေးကိုဒါလေးကို copy ကူးတော့မှာဟုတ်ပြီနော် home လေးထည့်ပြီးပြီ next slide လေးထည့်ပြီး previous slide လေးထည့်ပြီးပြီဒါကိုတို့ကပွားလိုက်တော့မယ်ပွားပြီးကမှချား lesson တွေပြောင်းမယ်အဲ့တော့ question ဆိုတဲ့ question တွေပြောင်းမယ်အဲ့ကျတော့ဒီပေါ်မှာ right click နှိပ်မယ် duplicate ဆိုတာနှိပ်မယ် duplicate ကိုနှိပ်လိုက်မယ်အဲ့ဒါဆိုရင်နောက်ထပ်တစ်ခုပွားသွားပြီနောက်ထပ်တစ်ခု right click နှိပ်မယ် duplicate ကိုနှိပ်မယ်နောက်ထပ်တစ်ခုပွားပြီနောက်ထပ် right click နှိပ်မယ် duplicate ကိုနှိပ်မယ်နောက်ထပ်တစ်ခုပွားပြီဒါဆိုတော့၄ခုပွားသွားပြီဒီမှာ၄ခု
တို့က12ခုလောက်မှာဆို4ခုလုံးကိုဆက်လက်မှတ်ချင်တယ်ဒီမှာကြီးဒီကနေပြီးတော့ခုအောက်ဆုံး4ခုကြီးဆက်လက်မှတ်ချင်တယ်ဆိုရင်ရှစ်ကိုဖိပြီးတော့ click လာအဲ့ဒါဆို4ခုလုံးဆက်လက်မှတ်သွားပြီဟုတ်ပြီလားတခုချင်းမှတ်ချင်တယ်ဆိုရင်တော့တူတူကို click မယ်ကွန်ထရိုးကိုဖိပြီး click မယ်တခုချင်းမှတ်ချင်တယ်ဆိုရင်တခုကျော်ချင်တယ်ဒါမှမဟုတ်ဆိုတခုချင်းမှတ်ချင်ကွန်ထရိုးကို click မယ်အကုန်လုံးမှတ်ချင်တယ်ဆိုတော့သူ့ကို click မယ်ရှစ်ကိုဖိပြီး click မယ်ရလားပြီး right click နှိပ်မယ် duplicate ကိုနှိပ်မယ်နောက်ထပ်တစ်ခု right click နှိပ်မယ် duplicate ကိုထပ်နှိပ်မယ်အဲ့ဆိုရင်ဆက်နှစ်ခုရသွားပြီရလားပါပါဟုတ်ပြီအဲ့တော့ဒီမှာဆရာတို့ကဒီညမှာ lesson 1ဒါဆိုရင် lesson 2ပြောလိုက်မယ်ဒါဆိုရင် lesson 2လို့ပြောလိုက်မယ်ဒါဆရာတို့ကဒီညမှာ lesson 3ပြောလိုက်မယ်ဒီညမှာ lesson 4ပြောလိုက်မယ်ဒီနေရာမှာ lesson 5ဒါသူ lesson နိုင်ပဲသူအစီအစဉ်နိုင်ပဲသွားလိုက်မယ်ဒါ slide တွေ slide number တွေပါပဲတကယ်တမ်းတော့ဘာတင်နေပြီ duplicate နေတာပြီးမှပြန်လို့ကြီးလဲရပါတယ်8 9 1011 12ထားပါတော့ဆရာတော်တို့ပြောင်းလိုက်ပြီပြီးရင်ဒီမှာလဲ slide number တွေဒီမှာလဲပြောင်းလိုက်မယ် 1 2 3 ဒါတွေကိုပြီးခုထားတော့လေပြရရရတော့ဒီမှာတန်းအလုံးအောက်ရသွားတယ်ဒီမှာတန်းနေ11နေဒါဒါတွေကဖောင့် size မရှိလို့အောက်ကြတာဟုတ်ပြီ12ခုပဲထားမယ်တို့က12ခုဆိုတော့ဒါ16ခုမလုပ်တော့ဘူးဒါဒါကြီးဖြုတ်လိုက်တော့12ခုပဲထားမယ်ရော့ဟုတ်ပြီဒါဆိုရင်ဒီကောင်လေးတွေမဆန့်ဘူးမဆန့်တဲ့ဟာဖောက်ဆိုင်သေးလိုက်မယ်ဖောက်ဆိုင်သေးလိုက်မယ်ဆိုဆန့်ဆန့်သွားပြီအဲ့တော့ချိန်မယ်ကြည့်နော်ဒီမှာ slide number 1ကိုကလေးမယ်ဘောင်းဘောင်းကလေးတယ်ပြီးရင် control k ရတယ်ဒါမှမဟုတ်ဆို insert ကနေပြီးတော့ link အဲဘာလေးကိုသွားမယ်ပြီးရင်သူကတော့ slide number block ကိုချိန်မှာတော့ဆိုချိန်လိုက်မယ်1ဘာဆို1ကိုချိန်လိုက်မယ် okay now 2ဆိုရင် 2ကိုချိန်မယ်အဲ့တိုင်းပဲချိန်သွားမယ် control k နဲ့ရတယ်သူက lesson 2နဲ့ချိန်မယ် slide number ကတော့3 lesson က2ချိန်သွားပြီ now agenda 3အဲ့လိုချိန်သွားမယ်အဲ့ဒီကောင်သူ့အတက်သူချိတ်သွားလိုက်ရဟုတ်ပြီဒါတွေအကုန်ချိန်ပြီးသားကြည့်မယ်နော်ခဏလေးဒါတွေအကုန်ချိန်ပြီးသားဆိုဆရာတို့ကဒီမှာ slide show လုပ်ကြည့်လိုက်မယ် slide show လုပ်ကြည့်မှာ action ဖြစ်တာနော် slide show မလုပ်ဘဲနဲ့ဒါချိန်ပြီးပြီဆရာရလဲမရဘူးချိန်ပြီးပြီရလဲမရဘူး click တာရလဲမရဘူးလို့ပြောတဲ့သူတွေရှိတယ် slide show လုပ်ရမယ် slide show လုပ်ချင်တယ်ဆိုဒီအောင်နှိပ်လဲရတယ် keyboard က F5 ကိုနှိပ်လဲရတယ်ဒီမှာ slide number 1ကိုသွားလိုက်မယ် 1 ပြီးသားဆို next ကိုသွားလိုက်မယ်ထားပါတော့ next ဆိုရင် 2 3 သွားမယ် previous ဆိုရင်ဒီမှာ
ဒါမျိုး preview ရဆိုသူ preview ရသွားမယ် home one နေမယ်ဆိုရင် home menu ကိုပြန်ရောက်မယ်ဒါဆိုရင်ကျန်တဲ့ lesson တွေဒီမှာ7ဆို7တန်းနေလို့ရတယ်ဒါမျိုးသွားမယ်ဟုတ်ပြီနော် home one နေရပြီဟုတ်ပြီနော်အဲ့ကြတော့ slide show ပြတာကိုဒီကနေမနှိပ်တတ်ဘူးဒီ slide show button ကနေမနှိပ်တတ်ဘူးဆိုရင်ဒီမှာအပေါ်မှာ slide show menu ရှိတယ်ဒီမှာ slide show ကိုဒါဆိုရင် from beginning အစကနေစပြမယ်ဒါဆိုရင် from current slide လက်ရှိ slide ကနေပြမယ် custom slide ဆိုရင်တော့သူကကို slide ပြခြင်းနဲ့ slide ကိုပဲရွေးချယ်ပြီးတော့ပြခိုင်းလို့ရတယ်တော့ဆိုတော့ beginning ရရင်ပဲသွားတာကောင်းတယ်အဲ့တော့အစကနေစပြမယ်ဒါမျိုးသွားမယ်ဆိုရင်တို့က slide number 5ကိုသွားခြင်း type တန်းရောက်မယ် home ပြန်သွားခြင်း home ရောက်မယ် slide number 6ဆို6သွားမယ်ပြီးရင်7သွားခြင်းနဲ့ဆို next ကိုသွားလို့ရတယ်စစ်ကိုပြန်သွားခြင်းလည်းဆိုရင် preview ရဲ့သွားလို့ရတယ်ပြီးရင် home နဲ့သွားမယ်ဟုတ်ပြီလားအဲ့ဒါဆိုရင်အဲ့ဒါလေးအရင်လုပ်ကြည့်မယ်နော်ဒီနေရာမှာ slide show ထွက်ခြင်းလည်းဆိုရင် escape ကိုနှိပ်လိုက်ရင်ထွက်တယ်ပြီးရင်ဒီမှာ exit button လေးတစ်ခုထည့်မယ်ကြည့် slide ကိုပိတ်သွားဖို့အတွက်ထွက်တဲ့ button လေးတစ်ခုထည့်မယ်ဆိုရင် insert ကိုနှိပ်မယ်ဒီကနေပြီးတော့ဒီမှာ shape ကိုသွားမယ် shape ကနေပြီးတော့ဒီမှာရှိတဲ့အချက်ချက်လေးတစ်ခုထားမယ်ဒီမှာဟိုဟာ equation တွေကနေအမြောက်လေးယူလိုက်မယ်အမြောက်လေးကိုဒီကနေမှာထားလိုက်မယ်ထားပါတော့အချက်ချက်အဲ့ဒါတို့ကပိတ်မဲ့ button လေးပေါ့သူ့ကိုသိနေတယ်ဆိုဒီအဝါပိုင်းလေးကိုရွှေ့လိုက်အဝါပိုင်းလေးကိုရွှေ့ပြီးတော့သေးလိုက်ဒါဆိုရင်သူကကြက်ချီကလေးကိုသေးလိုက်လို့ရတယ်ပြီးရင်အနီအောင်ချဲပဲချဲလိုက်ပေါ့သူ့ရဲ့ shape face ရနေတော့အနီအောင်ချဲလိုက်ပြီးရင်သူ့ကိုနှိပ်ရင်ထွက်ချင်တာအဲ့ဒါဆိုရင်သူကဘာလို့မလို့ဆို insert ကိုသွားမယ် action ကိုသွားမယ် action လေးကနေပေါ့သူ့ကိုနှိပ်ရင် slide ပြီးချင်တာအဲ့တော့ fiber link 2ကိုသွားမယ် link 2ကိုသွားပြီးတော့ဒီကနေပေါ့ကျတော့ and slide သူ့ကိုနှိပ်တယ်ဆိုရင် and show and show ကိုနှိပ်လိုက်မယ်ဒါဆို slide show ပြီးသွားပြီ okay ဒါဆိုရင်တော့တို့က slide show ဒီမှာပြမယ်ပြပြီးသွားဆိုဒီမှာ slide တွေသွားမယ် 1 ပြီးရင် name ပြီးဟုတ်သွားမယ် 3 သွားမယ် home ပြန်သွားမယ်ပိတ်ချင်တယ်ဆိုရင်သူ့ကိုနှိပ်တယ်ဆိုရင် slide show ပိတ်သွားမယ် exit ဟုတ်ပြီလားအားလေးစမ်းလို့ကြည့်မယ်နော်